ကျေးဇူးတော်ရှင်တိပိတကတရဓမ္မဗန္ဓာကာရိကမင်းကွန်ဆရာတော်ဘုရားကြီးရေတာစီရင်တော်မူအပ်သောမဟာဗုဒ္ဓဝင်သတ္ထမတွေပထမပိုင်းသာမျက်နှာ568မှစတင်ပြီးတော့ပူဇော်มาဖြစ်ပါတယ်အရှင်သာဂတမထေအကြောင်းမထေဤရှင်းသူတော်ဤအရှင်သာဂတမထေအလောင်းသူတော်ကောင်းသည်လဲဘုရုမုဒ္ဒရာမြတ်စွာလက်ထက်တော်အခါဝဲအန္တာဝရီမင်းနေပြည်၌အမျိုးကောင်းသားဖြစ်၍နောက်ဖို့ဝဲမြတ်စွာဘုရားဤတရားဒေသနာကို나ယူစဉ်မြတ်စွာဘုရားရှင်ကညာတော်တစ်ပါးကိုပိဇောကတိနာဇံကိုဝင်စားရ၌ကျွမ်းကျင်လိမ္မာကြသောယဟန်တို့တွင်အသာဆုံးအမျက်ဆုံးဤတည်းရာထူး၌ထာတော်မူသည်ကိုမြင်လိုက်၍အဓိကာရကောင်းမှုကုသိုလ်ကိုပြုပြီးလျင်ထိုတေဇောဓာတုကုတလပိဇောကတိနာဇံကိုဝင်စားရ၌ကျွမ်းကျင်လိမ္မာမှုဝယ်အသာဆုံးအမျက်ဆုံးဤတည်းရာထူးဌာနန္တရကိုသုတောင်းပထနာမှုပြုလေသည်ဘုရမဒရာမြတ်စွာဘုရားရှင်ကလည်းญาติစကားမင်းကြားတော်မူခဲ့လေသည်နောက်ဆုံးဘဝယဟန်ပြုခြင်းလူမျိုးကောင်းသားသည်အသက်တဆုံးကုသိုလ်ကောင်းမှုကိုပြု၍နတ်ပြည်လူပြည်တို့၌ပြင်လဲကျယ်ဆားခဲ့လေဤဘုရားမြတ်စွာဝင်ထွန်ရာကာလဝယ်သာဝတိပြည်၌သာဂတမြည်သောပုံနာလူလင်ဖြစ်၏နောက်တစ်ချိန်ဝယ်မြတ်စွာဘုရား၏တရားဒေသနာကိုကြားနာရသည်ဖြင့်တရားတရားဖြစ်ပွားတုတက်ကသာသနာဝန်တန်းယဟန်ပြု၍လောကီဇာတမပ၈ပါးတို့ကိုဖြစ်ပွားစေပြီလျင်ထိုဇာတမပတို့၌အလွန်နိုင်နှင်းခြင်းသို့ရောက်ရှိလေ၏ရောက်ကြပင်ခြင်း၅ပါးတို့၌လီလာနိုင်နှင်းခြင်းသို့ရောက်တော်မူလေ၏အရှင်သာဂတနဂါးကိုဆုံးမခြင်းတနေ့တနာ၏မြတ်စွာဘုရားသည်စေတိယတိုင်း၌ဒေသစာရီကြွကြည်တော်မူလတ်တော်ဗဒဝတိကမြည်သောရွာသို့ရောက်တော်မူလေ၏ရွာစီယုအလွန်ကောင်းသောကြောင့်သူရွာ၏အမည်ကိုဗဒဝတိကရွာဟုပြင်မိလေသည်ရွာကြောင်းသားစိတ်ကြောင်းသားလေထုံသမားခီးသွားသောသူတို့သည်မြတ်စွာဘုရားကြွလာတော်မူသည်ကိုအဝိကပင်မြင်ကြ၏မြတ်စွာဘုရားတရားပင်စိတ်သို့ကြွတော်မူပါလင်တရားပင်စိတ်ယတိကြောင်းတင်က၌လင်းလဲလင်းကြမ်းလဲကြမ်းသည့်အစိတ်ရှိသောတကိုးနှင့်ပြည့်စုံသောနဂါးသည်နေပါ၏ဖေဟာသူနဂါသည်မြတ်စွာဘုရားကိုမညင်စေပါစေလင်းဟုတောင်းမှလျှောက်ထားကြကုန်၏ဤသို့လျှောက်ဆူအပ်သောမြတ်စွာဘုရားသည်စိတ်စိတ်သာလျင်နေတော်မူ၏မြတ်စွာဘုရားရှင်သည်သူတရားပင်စိတ်ဖြင့်ပင်ကံသို့တက်၍ရဟန်းပေါင်းခြံရံတော်မူအပ်လျက်သူအရ၌ပင်ညင်တရင်သောနေတော်မူမည်ဟုသောကြည်ရွယ်ချက်ဖြင့်ကြွတော်မူလေသည်အစိုးရင်ကြီးကြ၍နွားကြောင်းသားစိတ်ကြောင်းသားလဲထွန်သမားခီးသွားသောသူတို့ကသုံးငိမ့်တိုင်းတိုင်းပင်မကြွရောက်ရတောင်းမှန်လျှောက်ထားအပ်တော်လေအကြောင်းငိုတည်တော်မူပြီးဖြစ်၍စိတ်စိတ်သားလျင်နေတော်မူ၏သူအခါမြတ်စွာဘုရားသည်အစဉ်အတိုင်းဒေသစာရီကြွချီတော်မူ၍ဗဒဝတိကာယွာသို့ဆက်ရောက်တော်မူကားသူယွာ၌တရင်သုံးနေတော်မူ၏သူအခါရှင်သာဂတပြီဘေရပင်စိတ်ယတိကြောင်းသင်္ကန်းသို့သွားရောက်၍နဂါနေယာမိတင်ကိုသို့ဝင်လျက်မြက်ဖြာကိုခင်းမိလျင်တဲ့ဝဲဖွဲ့ခွေတင်မလင်းခွေနေကကိုကိုဖြောင်းမှစွာထားလျက်ကမ္မထံသို့ရှေ့ရှုတတိကိုဖြစ်စေ၍ထိုင်နေတော်မူလေ၏။၎င်းသည်
ရှင်သာကတဝင်လာသည်ကိုမြင်လျင်ပဲနှလုံးမသားရသဖြင့်အခိုးလွတ်သည်ရှင်သာကတကလည်းဣတိဝိဒတကူဖြင့်ထုတ်တဲ့လွန်ခဲ့သောအခိုးကိုလွတ်တော်မူ၏ထိုအခါနဂါးသည်မိမိအမျက်ဒေါသကိုမချုပ်တီးနိုင်တီးမခံနိုင်ရကမိအလျာနှွေးတဖွာဖွာလွတ်လေတော်၏ရှင်သာကတကလည်းဧသောကတိနာဇံကိုဝင်စား၍နဂါလွတ်သည့်အလျံအထက်ကဲလွန်သောမိလျံများကိုလွတ်တော်မူလေ၏ထိုအခါနဂါသည်ဤဟံကတကိုးကြည်လာ၏တကားဟုအရှင်သာကတမထေရ၏ခြေရင်း၌ဝစ်ဆင်း၍အရှင်ဖျားကျွန်ုပ်သည်ရှင်ဖျားတို့အားကိုယ်ကိုယ်ရာဟု၍စိကပ္ပာ၏ဟုပြောထားလေ၏အရှင်သာကတမထေကငါအားကိုယ်ခွေရာဟုသိကတ်ရာကိစ္စမရှိမြတ်စွာဘုရားအာသာကိုယ်ခွေရာဟုသိကတ်လေဟု၍မိန်တော်မူလေလျင်၎င်းမင်းသည်ကောင်းပါပြီဟုဝန်ခံပြီးနောက်တရဏဂုံတည်သူဖြစ်ကထိုချိန်မှစ၍တစုံတယောက်ကိုမြညင်းစဲမှုမပြုတော့စေမိုးကိုလည်းအချိန်မှန်မှန်ရွာသွန်းစေ၏တို့ရကကောင်းစပါတို့ဒီလဲကောင်းစွာပြည့်စုံကြလေကုန်၏ထို့နောက်အရှင်သာကတမထေသည်၎င်းကိုနိုင်နှင်းစွာသုံးပါတော်မူပြီလျင်မြတ်စွာဘုရားရှင်ရှိရာဗတ္တဝတ္တိကရွာသို့သွားရောက်တော်မူလေ၏ကောတံပီပြည်ဘက်သို့ပြီးဆက်ခြင်းထို့နောက်မြတ်စွာဘုရားသည်ဗတ္တဝတ္တိကရွာ၌ချစ်ချွတ်ဆုံးမတင်သူရှိသလောက်တဲ့တော့နေတော်မူပြီလျင်ကောတံပီပြည်သို့ဒေတာစာရီကြွကြည်တော်မူလေ၏ကောတံပီပြည်သားဥပါဒကများသည်တရားပင်စိတ်၌နေသောနဂါးနှင့်အတူအရှင်သာကတသည်နိုင်အောင်စစ်ထိုးတော်မူတည်းဟူသောတရင်စကားကိုကြားသည့်ပြည်သားဖြစ်ကြကုန်၏မြတ်စွာဘုရားသည်အစဉ်၌ဒေတာစာရီကြွကြည်တော်မူလေသောကောတံပီပြည်သို့ရောက်တော်မူ၏ထိုအခါကောတံပီပြည်သားဥပါဒကများသည်မြတ်စွာဘုရားအားခရီးဥကြိုဆိုပြီးကြပြီးလျင်အရှင်သာကတမထေထံသို့ချင့်ကပ်ပြီးနောက်မထေကိုရှိခိုးကြပြီးလျင်အပြစ်လွတ်ရရ၌ယတ္တိဟိကြလျင်အရှင်ဘုရားရှင်ဘုရားတို့အဖို့ရာအဘယ်ဝုဒ္ဓပစ္စည်းသည်ရာခဲပါသနည်းနှစ်ချိုက်ခွဲလည်းဖြစ်ပါသနည်းတပည့်တော်များသည်အဘယ်ဝုဒ္ဓပစ္စည်းကိုစီရင်ကြရပါမည်နည်းဟုကြောက်ထားကြကုန်၏ဤသို့လျှောက်ထားအပ်သည်ရှိသောသဗ္ဗကိယဟန်တို့သည်ယာကဝင်ရောက်၍ကောတံပီပြည်သားဥပဒကာများကိုယာကတို့ကပောတိကအမည်ရှိသောခိုသွေးခိုချေအသွေးညီတွေးသောအစင်ရှိသောကြည်လင်းသောတီအရက်သည်ယဟန်တို့အဖို့ရာလဲရာခဲ့၏ဒီချိုက်ဝဲလဲဖြစ်ဒုတိယရက်ကိုစီရင်ကုန်လောဟုပြောဆိုကြလေကုန်၏သဗ္ဗကိယဟန်တို့တိုက်တွန်းပြောဆိုခြင်းအရာယူသားရှားကြသောကောတံပီပြည်သားဥပါဒကများသည်အိမ်တိုင်းအိမ်တိုင်း၌ကာဘောတိကမြည်သောကြည်လင်းသောတေရက်ကိုစီမံကြပြီလေဖန်ခံဝင်လာသောအရှင်သာကတကိုမြင်ကြ၏ရှင်ဖျားရှင်သာကတသည်ကာဘောတိကမြည်သောကြည်လင်းသောတေရက်ကိုတောက်သုံးတော်မူပါသလောအရှင်ဖျားရှင်သာကတသည်ကာဘောတိကမြည်သောကြည်လင်းသောတေရက်ကိုတောက်သုံးတော်မူပါသလောဟုအရှင်သာကတကိုလျှောက်ထားကြလေကုန်၏ထိုအခါရှင်သာကတသည်သိက္ခာပုမပညာရဲ့အသေးမီဖြစ်ပြီးအပြစ်ရှိဟုမယူဆပဲဒါရကတို့တောင်းပန်အသက်ကြောင့်အိမ်တိုင်းအိမ်တိုင်း၌အနေငယ်အနေငယ်သောကာဘောတိကမြည်သောကြည်လင်းသောတေရက်ကိုတောင်း၍မြို့မှထွက်လာသည်ရှိသောမြို့တကားဝါ၌လဲကြလေတော်၏ထို့အခါမြတ်စွာဘုရားသည်ညာမြတ်စွာတို့နှင့်အတူတကားမြို့မှထွက်ကြလာသည်ရှိသောမျိုးတကားဝါ၌လဲကြနေသောအရှင်သာကတကိုမြင်တော်မူ၍ယဟန်တို့ကိုယဟန်တို့သ
ตากระดาษกูยูซองเกจากงล้อหูไม่ดอมุอีย่านดูดีต้องมาบีเมียสวาบียาหูเมียสวาบียาอีสกาดอกกูเว้นขันใจวิเชียนตากระดาษกูจังได้ย่านดูยูซองเกจาบีเลยเมียสวาบียาเชียนชิรามุยาเป็ดดูผู้กองอยู่เลยเอสตีกงติดจากกูอีทว่าข้าเชียนตากระดาษดีมูลงาแต่ดีลงว่าไม่ยาเป็ดยังเลยวิ ยาสับยาเชียนชิรามุยาเป็ดตุเชื่อเลยเอลีทว่าข้ายาสับยาเชียนเนี่ยยานุอับยานอัลลามีจีจัดมายานุที่ข้าก็ตากระดาษดีนาพยานน่ะยูเดจินตัววัจินสิทธิมหัลโลชิบาดียาสับยายานุตากระดาษดียักกูข้านาพยานน่ะยูเดจินตัววัจินสิทธิอีโล ไม่ใช่หรอวะยาสวาบยายานุตากระดาษดีเตรียมเป็นใจในนี้ตอนนักงานเนี่ยดูอันไหนสิทธิ์ทุกข์ดีพอหรออันไหนสิทธิ์ทุกข์แก่บาดีไม่สวาบยายานุอยากคุยกับตากระดาษดีนักงานเนี่ยดูอันไหนสิทธิ์ทุกข์จริงอ่ะส่วนไหนบ่าวมีหรอมาส่วนไหนหรอวะไม่สวาบยายานุอาจารย์เดียกูตอบดีสิโต มูยต่อจากมาเดียกินยาอีไม่หมอจุยวิยาอีตัวเดียกูต่อตรงเดียบ่าอีโลมาต่อตรงเดียบ่าเนี่ยสวาบยาเนี่ยสวาบยาดีเสร็จเลยวิยานุเอเวนิงอาบะยาสีวาเลยตากระดาษยังอีเยกูเกิดตัวเดียกูต่อตรงยันดีมาเลี้ยบ่ามาเลี้ยกันมาเต็นเดียยานุอับยูมุมาโฮมาอาซามาบิวเดน ยานุเบจ่าเลยตากระดาษดีเดียกูเต้าปีตันดียานุตากระดาษอยู่ต่ออีมูดีมาจีนอยู่เดียดตัวรู้อีจีนอยู่จริงอะไรแบบเช่อีตัวสาดีเพียงแกยังโชคชะลาไม่ดีเลยยานุตุรามีเรียปานีปาสิตียาเดียกูเต้าเชนจาวปาสิอาบะเดียหูดออีเด็กขาบกูยินยาดอมุเลย เช่นตากระดาษยันดาชิเช่นเช่นตากระดาษดีเราเดินในมูบีกาแต่ดียาอยู่มีบิวมามีดออาจารย์กูจะดียาลีเลยอารมณ์เมื่อกูดูดียามาเช่าเลยมีอับจิกูองค์ข้าเช่าจ้ายาสวาบยาเชิงกูกรอบีนาวที่หลังตั้งเวก้าที่สวายาเลยวิบัตินาดียาความมีอาทุลิโตมาจามีเป็นรัฐบุตร ใส่ยาอีอีเดเร่ป่วยดูยาเราเองเราจะใช่ไหมยาสวาบยาดีเดเร่วันจ้าได้ดูเวนี่เราไม่อยู่เสียงได้มาที่มีดูกูทั้งยาทั้งยาอีเดเร่ยาดูท่านนั่นร่างไหนยาเราไม่ดีสิโดเสียงตากระดาษไม่ถือกูอีเดเร่กำเบกวีมามาตาวกานาเอกุนาตีโจดาดูกุตลานาเจดีดังตากระโด ยานุเดี๋ยวจะกินน่ะจังหัววิญญาณนั่งยวนจินเลยมาจ้าดอภัยที่พี่ตาวกะยานุด้วยตากระดาษยานดีอตาซงมียาซงที่เป็นอีหูชิจูไม่มีดอมูกาเดี๋ยวจะดาดูกุตละเดี๋ยวจะกินน่ะจังหัววิญญาณมุนัยยวนจินเลยมาดอยาเวอตาซงมียาซงอิเดเรยาดูนัยทารอมุเลย อีกาเสียงตากระดาษมาที่จองดีเสียงราดามาที่จองมาที่อีชีสุดองเสียงราดามาที่เราตัวร้องดีปรุโมดรามยาสวะเลตตาดอคาเวฮันดาบุรีมินิบินัยมิวกาวนดาชิลลายวีที่จะเลยมาดอจุเอตุยาวลาดอจองได้ดอตัวตัวยาวกันยาสวาบยาหู ที่ก็สิ่งคนเลยเอ็บเจริญยาญาณในภายในเส้นยาสวาบยาเชิงก็ยานอเดบางูปฏิบัติเนี่ยก็ยาสวาบยาเชิงที่อาหัสูจังจะมาดีดนาปฏิบัติเนี่ยอัตติติกุชิสิโตยาเวอัตตาจงมียาจงอิเดเดยาดูในดารามุติกุด้วยมียาอยู่โบราณกาเลผู้ยาดูท่านนันราอูต้องได้เลยที่สุดอ่ะลูจิกุชิสิลิ
ပြန်ပြောကြည်ကျဲစွာသောပူဇော်မှုကိုပြုလေ၏နောက်တစ်ဖန်အမျိုးသားဘဝတို့အမျိုးကောင်းသားသည်ဤကဲ့သို့မဟာသာဝကစုပန်မှုကိုပြုလေ၏တို့ဘဝမှာသူတေလတ်တော်ထိုတို့ဘဝတို့၌ကောင်းမှုတို့ကိုစီးပူးကြရဝိပါတိမြတ်စွာလက်ထက်တော်အခါ၌တဖန်အမျိုးကောင်းသားပင်ဖြစ်၏ဒီကြလိမ္မာသောအရွယ်သို့ရောက်လတ်သောတနေ့တနာ၏သံခံကြွသောဝိပါတိမြတ်စွာဘုရားရှင်ကိုပူးမြင်ရ၍တရာရှွန်းဆိုကြီးညိုသောစိတ်တရရိပ်ဖြစ်ရှိလျက်အလွန်ချုံမြိန်သောတရတိမဲ့တို့ကိုပေးသူပြန်လေ၏နောက်ဆုံးဘဝယဟန်ပြုခြင်းတို့မျိုးကောင်းသားသည်တို့ကောင်းမှုကြောင့်ညပြည်၌ဖြစ်ပြီဘဝအဆက်ဆက်ကိုယ်တော်ကောင်းမှုတို့ကိုပြုလုပ်လျက်နတ်ပြည်လူပြည်တို့၌ကျင်လည်ကျဆားကြရာဤမြတ်စွာဘုရားပွင့်ထွန်းရာကာလဝေရာဇကြောပြည်၌ရာဒအမည်ရှိသောပုံနာလူလင်ဖြစ်ပြီးအရွယ်တို့ရောက်လျင်အင်ယာတီတောင်လူပေါင်း၌နေလျက်အသက်အရွယ်ကြီးရင်သောအခါ၌မိမိသားမယားတို့ကရှိကလူမျက်နှာယူရမှုမပြုအပ်ရပါငါသည်ယဟန်ပြု၏အချိန်ကာလကိုပုံလွန်စေတော့မည်ဟုကြံစည်၍ကျောင်းတိုင်းသို့သွားရောက်ပြီးလျင်မထေရတို့ကိုရှင်ယဟန်ပြုပေးကြပါရန်တောင်းမှကြောက်ထားလေ၏ရွတ်တွာရင်းယိုအိုလဲအိုလျက်အသက်လဲကြီးသောပုံနာဖြစ်သည်ကိုကြည့်ဟိုငယ်ဟုဖြစ်ကျင်ရသွားနိုင်မည်မဟုတ်ဟုအောင်းမိတော်မူကြကမထေရတပါးပါးကမျှရှင်ယဟန်ပြုပေးရန်အလိုမရှိကြရာဒပုံနာကြီးသည်အသက်လက်ကြီးမိမိအလိုရှိသည့်ရှင်ရန်အဖြစ်ကိုလည်းမရသောကြောင့်ပိန်လက်ပိန်ကြုံအသားအသွေးလည်းဖောင်းပါရုပ်အစင်းလည်းပြက်ဖျက်ရောကဲ့သို့ချော့တော်သောအစင်းလာရှိသည်ဖြင့်ကိုယ်ရဲ့ဇာဟုဖြန့်ခင်းတာကဲ့သို့အကျော်ပြိုင်ပြိုင်ထသောကိုယ်လည်းရှိနေလေ၏တနည်းတနာ၏ပုံနာကြီးသည်ဘုရားရှင်ထာမဟုသို့တွားရောက်၍အစေအစစကားပြောကြားမှုပြုပြီးလျင်အပြစ်လိုရာရ၌ထိုင်နေသည်ဤမြတ်စွာဘုရားရှင်သည်ဒုဗုံနာကြီးဘက်ဖိုးရာကြောင်းချေးကောင်းမှုနှင့်ပြည့်စုံခြင်းကိုသိမြင်တော်မူ၍စကားဆဖြစ်စေရန်ပုံနာတင့်ကိုသားမယားတို့ကပြုစုလှုပ်ကြွေးကြ၏လောဟုပြောတော်မူ၏ပုံနာကြီးကအိုးအရှင်ဂေါရမအကျွန်ုပ်ကိုသားမယားတို့ကပြုစုလှုပ်ကြွေးမှုအဘယ်မှာရှိအပ်နည်းမရှိသည်သာအသက်ကြီးပြင်းသည့်လူအိုလူမင်းဟုကျွန်ုပ်ကိုသားမယားတို့ကအပြင်ထုတ်၍ထားကြပါသည်ဟုပြောထားလေလျင်မြတ်စွာဘုရားရှင်သည်ပုံနာကြီးကိုပုံနာတို့တို့ဖြစ်လျင်တင့်ဖို့ရာယဟန်ပြုရာမတင့်လျော်ဘူးလောဟုပြောတော်မူလေ၏ရှင်သာရိပုတ္တရာ၏ကတိညုတာကတဝေတိတာဘုံရာဒပုံနာကြီးသည်မြတ်စွာဘုရားရှင်ဟူအရှင်ဂေါတမအဘယ်သူကအကျွန်ုပ်ကိုယဟန်ပြုပေးလိမ့်မည်နည်းအသက်ကြီးသောကြောင့်အကျွန်ုပ်ကိုမထေတပါးပါးကမြရှင်ယဟန်ပြုပေးရန်အလိုမရှိကြဟုပြောထားလေ၏ဘုရားမြတ်စွာဘုရားရှင်သည်ယဟန်တို့ကိုရာဒပုံနာကြီးပြုံလီခေါင်ပါစင်ပြပြထောက်ပြန်၍နေချင်းအကြောင်းကိုပြောတော်မူ၍ယဟန်တို့ကရှင်ယံပြုပေးသူမရှိသောကြောင့်ထိုပုံနာကြီးယုံလီခေါင်ပါအစဉ်ပြပြထောက်ပြန်၍နေချောင်းကိုခြေကြလျှောက်ထားကြသည်ယဟန်တို့အဘယ်သူသည်ထိုပုံနာ၏ကြီးစုကိုအမှတ်ရသည်နည်းဟုယဟန်တို့ကိုပြောတော်မူလေ၏ထိုအခါရှင်သာရိပုတ္တရာသည်မြတ်စွာဘုရားရှင်ကိုမြတ်စွာဘုရားတပည့်တော်သည်ဒုပုံနာ၏ကျေးဇူးကိုအမှတ်ရပါ၏ဟုခြောက်ထားလေ၏မြတ်စွာဘုရားကချက်သားသာရိပုတ္တရာသင်ချက်သားသည်အဘယ်သို့လျှင်ဒုပုံနာ၏ကျေးဇူးကိုအမှတ်ရသနည်းဟုမိတော်မူလေလျင်အရှင်သာရိပုတ္တရာသည်မြတ်စွာဘုရားတစ်ချိန်ကဒုရသကြိုပြီဝဲဘွမ်းကံလှဲ့လဲသောတပည့်တော်အားဒုပုံနာသည်တယောက်ချုံများသောစွမ်းကိုတူဘူးပါဤမြတ်စွာဘုရားတပည့်တော်သည်ဒုဗုံနာ၏ဤစွမ်းတယောက်ချူလူဘူးသော
ကျေးဇူးကိုအမှတ်ရပါ၏ဟုပြန်ကြားလျှောက်ထားလေ၏သူအခါမြတ်စွာဘုရားသည်သာရိပုတ္တရာကောင်းစွာကောင်းစွာစေတသာရိပုတ္တရာသူတော်ကောင်းတို့သည်သူ့ကျေးဇူးကိုတည်တတ်ကြကုန်၏ကျေးဇူးတော်ဆက်ရမည်ကိုတည်တတ်ကြကုန်၏စေတသာရိပုတ္တရာတို့တော်ဖြစ်လျက်သင်စေတသည်ဘုပုံနာကိုရှင်လဲပြုပြီးလောပဇင်းလဲခံပြီးလောဟုမိန့်တော်မူလေ၏သူအခါရှင်သာရိပုတ္တရာသည်မြတ်စွာဘုရားရှင်ကိုမြတ်စွာဘုရားတပည့်တော်သည်အဘယ်သို့လင်ဘုပုံနာကိုရှင်ပြုပေးရပါမည်နည်းပဇင်းခံပေးရပါမည်နည်းဟုမေးလျှောက်လေ၏သူအခါမြတ်စွာဘုရားသည်ကိုရှင်သာရိပုတ္တရာမေးလျှောက်ခြင်းဟုသောအကြောင်းအရာကြောင့်ဘုရားစကားဟောကြားတော်မူပြီလျှင်ယဟန်တို့အားယဟန်တို့ငါဘုရားခွင့်ပြုခဲ့သောတရဏဂုံသုံးပါးဖြင့်ပဇင်ခံပေးခြင်းကိုယနေ့မှစ၍ပယ်ဖြစ်အပ်ပြီးယဟန်တို့ညတိစတုထညက်လင်းလေးချိန်မြောက်ရှိသောကံဖြင့်ပဇင်ခံပေးရန်ငါဘုရားခွင့်ပြု၏ယဟန်တို့ဤသို့ပဇင်ခံပေးရမည်စရှိသည်ဖြင့်ညတိစတုထကမ္မဝါစာကိုဟောကြားတော်မူလေ၏ရာဒပုံနာယဟန်ပြု၏ယဟန္တာဖြစ်ခြင်းရှင်သာရိပုတ္တရာမထေရသည်မြတ်စွာဘုရား၏မိန့်စကားကိုဥထိပ်ပန်းစင်၍ရာဒပုံနာကြီးကိုမိမိကိုယ်တိုင်ဥပစ္စေဆရာပြုကာရှင်ပြုပေးပြီးပဇင်ခံပေးပြီးနောက်မြတ်စွာဘုရားရှင်သည်ဤရာဒပုံနာကြီးကိုတယုတ်တည်းအလေးကရုပြုကာငါကိုရှင်ယဟန်ပြုပေးရန်စေခိုင်းတော်မူလေသည်ငါသည်ဤရာဒယဟန်ကြီးကိုမယုံမသိပော့ပော့တန်တန်စောင့်ရှောက်ရမသိတလျော်ကြီးဂယုတဆိုင်စောင့်ရှောက်မှသိလျော်မည်ဟုကြံစီသိညင်တော်မူ၍ရာဒမထေဟုခေါ်ဆောင်ကရွာငယ်ចောင်းတစ်ခုသို့ကြွားရောက်တော်မူလေ၏ထိုရွာငယ်ចောင်းတိုင်း၌ယခုမှယဟန်ဖြစ်စဖြစ်သောကြောင့်ចောင်းအိယာနေရာစသည်ညူညင်ပင်ပန်းဆင်းရဲလှသောရာဒမထေအားဥပိ္ပဇေဆရာရှင်သာရိပုတ္တရာမထေမြတ်သည်မိမိရဲ့အတွက်ဝါစဉ်အလိုက်ရရှိသောကြောင့်အိယာနေရာကောင်းကိုပေးကမ်းချီးမြှောက်တော်မူသည့်ဖြင့်မိမိရဲ့အတွက်ဝါစဉ်အလိုက်တယောက်ရရှိသောသွမ်းကောင်းများကိုလည်းဒူရာဒမထေအားပေးကမ်းချီးမြှောက်တော်မူ၍ဘုရောတိုင်းကမူသွမ်းကံလှဲ့လေ၍ရာသောသွမ်းဖြင့်မျှတတော်မူလေ၏ရာဒမထေသည်ဥပိ္ပဇေဆရာရှင်သာရိပုတ္တရာမြတ်၏ကြီးမြောက်ချက်ဖြင့်တပ္ပယဖြစ်သောကြောင်းအိယာနေယတပ္ပယဖြစ်သောသွမ်းခေဘွဲဘောစဉ်ကိုရ၍ရှင်သာရိပုတ္တရာမထေ၏အထာ၌ကမထန်းတရားကိုသင်ယူ၍အာထုတ်လေးရာမကြာမြင့်မီပင်အရတ္တဘုသူစိုက်ရောက်တော်မူ၏ယဟန္တာဖြစ်လေ၏သာဓုသာဓုသာဓု